ချွေဖန်ရဲ့တရားချစ်ခင်သူတော်စင်သူတော်မြတ်ပေါင်းတို့ခင်ဗျာအခုချိန်ကစပြီးဆရာတော်ဓမ္မဒူတာဒေါက်တာအရှင်စင်ကိနဟောကြားတော်မူအပ်သောဘဝဖြန့်ကျောင်းတစ်စီတစ်ဆောင်အပိုင်း82တရားတော်ကိုနားကြားမှာဖြစ်ပါတယ်ခင်ဗျာဘဝဖြန့်ကျောင်းတစ်စီတစ်ဆောင်ဘဝဖြန့်ကျောင်းတစ်စီတစ်ဆောင်လို့နာမည်ပြီးတော့ကိုဘဝရဲ့ဖြစ်ခဲ့တဲ့အကြောင်းလေးတွေမှာတစ်စီတစ်ဆောင်လေးတွေပြန်ပြောကောင်းတာလည်းပါတာပေါ့မကောင်းတာလည်းပါတာပေါ့ကိုလည်းပုထုဇဉ်ပဲလေသိတာပေါ့အဲကောင်းတာတွေဘာလို့ပြောပြတာလဲဆိုရင်ကောင်းတာတွေကိုအတူယူပါမကောင်းတာတွေဘာလို့ပြောပြတာလဲဆိုမမားဘူးဒါမဲ့တခုတော့ရှိတယ်ဖုံဖုံမကောင်းတာလေးတွေထည့်ထည့်ပြောတော့အာဖုံဖုံကသင်ပေးနေတာလားအဲ့လိုတချို့ကမြင်နေနဲ့မြင်သွားနိုင်တာပေါ့ဖုံဖုံတင်ပြတာမဟုတ်ပါဘူးဖုံဖုံတင်ပြတာဒါမကောင်းဘူးဒီလိုမကောင်းတတ်တဲ့အွယ်မကောင်းတာကိုလှုပ်တတ်တဲ့အွယ်မှာမိဘတွေကလည်းကိုသားသမီးကိုခယူဆိုင်ဖို့သားသမီးတွေကလည်းကိုယ်တိုင်ခယူဆိုင်ဖို့အဲဒီလိုလေးတွေပြောပြတဲ့သဘောပါဒီမကောင်းမှုကောင်းတယ်ဆိုတာကလည်းပဲလေဖုံဖုံတို့အမြင်နဲ့ကိုဘဝကိုပြန်ကြည့်ပြီးတော့ကိုတွေးခဲ့တဲ့အတွေ့အကြုံတွေကိုပြန်ကြည့်ပြီးတော့ပြောတဲ့အခါမှာတချို့ကမကောင်းဘူးလို့လည်းသတ်မှတ်လို့မရဘူးကောင်းတယ်လို့လည်းသတ်မှတ်လို့မရဘူးဖြစ်တယ်။အဲဒီကြတော့စကားရှုပ်နားမလဲနားရှုပ်သွားတယ်။ဟိုရှင်းရှင်းပဲပြောပါမယ်လေ။ဖုံဖုံတို့ငါးတန်း၆တန်းကစားကောင်းတော့ပြီးရကောင်းတော့လုံကြီးတို့ဘောင်းပြီးတို့နဲ့ဘယ်နေရာဖြစ်သွားတော့ခုနရှင်းတန်း၉တန်း၁၀တန်းထိရက်သေးရွာထဲမှာတော့ဘောင်းပြီးတို့နဲ့ပြီးတော့ပါမယ်။ဒါခုနတန်း၈တန်းရောက်လာတော့เจ้ามาก็ไอ้ลุไม่ห่อดอกอั้นจองจ้ะอ๋อแม่กูก็ยีซามาท้าไปมั้ยลูก9ตันเนี่ยยีซาท้าได้ลูกนี่ฉิล่ะดิอ้าวโหไปอั้นอ่ะบดุเนี่ยตะมีซาผิดนี่ด่าได้สุโหด่านี่อ่ะบลูขอมะเลยโหอีรันเนี่ยอีรัดได้สิไตด่าได้สุราแท้ไอ้ลุยีบ่ลีตะเก้โหกบะสิตะดินนี่โหจ้าละยะตะลูกูคุกขึ้นลูกบอกให้เนาะกบะสิตะดินนี่အကုန်တိုက်နေပြီတဲ့တိုက်နေပြီတဲ့တိုက်နေပြီတဲ့ဆိုတာမျိုးအဲ့လိုဖြစ်သွားတာတယောက်နဲ့တယောက်ဟာဘသူကဘသူနဲ့ရည်စားဖြစ်တဲ့ဘသူနဲ့ဘသူနဲ့ရည်စားဖြစ်တဲ့ဆိုဒါပေမဲ့လို့ဒီပါလက်စတိုင်းနဲ့အစ္စရေးနဲ့သူတို့ကြတော့အမြဲတိုက်နေတာဒီခုနှစ်တန်းနှစ်ဝက်ကျော်လာတော့ရှစ်တန်းရောက်တော့ဒါတွေကမဆန်းတော့ဘူးလေဟိုအင်းနီနာချင်းနိုင်ငံကခုတိုက်တယ်လို့မျိုးအဲ့တိုက်တဲ့သတင်းကြားတယ်လို့မျိုးဖန်ဩတိုက်ပြန်ပြီတဲ့ဩစီဝေးကြညီနိုင်ညပြန်ပြီတဲ့အဲဒီလိုလေးတွေပဲဟိုတသက်နေမှာတစ်ချိန်တိုက်တဲ့ဟာမျိုးမဟုတ်တော့ဘူးသူတို့ကအာဟိုလူနဲ့လည်းဖြစ်ပြန်ပြီတဲ့ဒီလူနဲ့လည်းဖြစ်ပြန်တယ်ဆိုခုနှစ်တန်းရှစ်တန်းဆိုတော့ဒါတွေကြားနေကြတာဒါလည်းဖုံဖုံတို့ခင်မှာမဟုတ်ပါဘူးရှေးခေတ်တုန်းကလည်းဒီရွယ်ဒီလိုရှိကြမှာပါပဲဟိုကျောင်းနေမှာပေါ့လေအခုခင်လည်းရှိကြမှာပါပဲအဲ့ဒီရှိတာမျိုးကိုခဲ့အဲ့ဒါကောင်းတဲ့အလုပ်လားမကောင်းတဲ့အလုပ်လားဆိုပြောကြည့်မယ်စဉ်းစားကြည့်ကိုလည်းကြိုက်ရတာမဟုတ်ဘူးကိုလည်းရည်စားမထားခြင်းတည်းငါဘယ်တော့မှဆယ်တန်းမအောင်မချင်းရည်စားမထားဘူးလို့ဒါတော့ကိုတန်းကြမှာစိတ်ပေါ်တာပါရှစ်တန်းတော့အဲ့ဒါတွေစိတ်လည်းမဝင်စားဘူးအဲဒါပေမဲ့လို့ဟိုတငယ်ချင်းနဲ့ဟိုတငယ်ချင်းမနဲ့တွဲလိုက်ပြီတွဲတော့အဲ့ဒီတငယ်ချင်းဘေးကတငယ်ချင်းနေနဲ့ဟိုတငယ်ချင်းမဘေးကတငယ်ချင်းမနေနဲ့အကုန်လျှောက်တွဲပြီးစအကုန်ခံခိုင်းကကူအစခံရပြီတဲ့တချို့ဆိုသူတို့မိန်းကလေးတွေကကိုနဲ့သူတို့တငယ်ချင်းနဲ့တွဲပြီးထားတချို့ဆိုရင်ကိုတငယ်ချင်းတွေကိုမိန်းကလေးတွေနဲ့လျှောက်တွဲခိုင်းခိုင်းချင်းမိန်းကလေးတွေမသိဘူးတွဲထားလို့တွဲထားစနေမှတော့မသိဘူး။ကာယကရှင်ယောက်ျားလေးတွေလည်းမသိဘူး။အတွဲခံရတာ။ကဲ။အပြောခံရတာ။ရီးစားမဖြစ်ဘဲနဲ့ရီးစားလို့ကိုချင်းချင်းတော့ရီးစားမဟုတ်မှန်းသိတယ်။မဘသူနဲ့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 အိမ်ကကြားသွားရင်ဘယ်နဲ့လုပ်။ဆရာမတွေကြားသွားရင်ဘလို့လုပ်။ဒါကကြောက်တာဘုံဘုံတို့တော့ဖုံဖုံတို့ပြောတဲ့စကားရှိတယ်ဟိုဘလို့ခေါ်မလဲဒါတော့အိမ်ကတော့ပြောပါတယ်ဒါဘယ်ရတက်လာတာဟုတ်လဲဟုတ်ဖဲနဲ့
อ่าหุบเล่หุบเพเน่หุบเล่หุบเพเน่โหลพ่อมุนเน่เอ้ยมาซออาตาแม่มาอยู่รอมาล่ะซอลิวลูจี้เนี่ยแหละซะเลยยูบ่าอู้ซออ๋อมาลูเปียวอี้ลงมาซอหุบซอเอ้ดาเปียวอ่ะยะดาสิล่ะพ่อนี่วะมาล่ะซอหุบลูเปียวอ่ะยะดาสิล่ะเอ้ดิแม่มาอยู่มาล่ะงาบ่ตุตะมี้เน่เปยตันงอยูจิมาอู้หุบเล่หุบเพเน่เอ้เอลุเอลุเปียวเกยย่าดามิวดิลูไทลูไทมาชี้เกยดาเวกูหุลูเน่เปียวขันอ่ะดิลูเน่เปียวขันอ่ะเอี้ยนตี้ตัวมาดาซอ
စားမရှိဘူးအဲဒါပြီးမဲ့လို့ရှစ်တန်းရောက်တော့သူများစားလို့ကိုကကိုနဲ့သူနဲ့အဲတင့်တော်တယ်လို့တငယ်ချင်းတွေကစားရင်ကိုကပဲသူ့ကိုပဲဟာအိမ်အောင်ပဲကြီးပဲတသက်လုံးရွေးတော့မလို့လို့ဒါမှမဟုတ်ကိုစားတဲ့သူကိုကိုကမကြိုက်ဘူးကိုနဲ့တွဲပေးတဲ့သူကိုကိုမကြိုက်ဘူးဆိုရင်တခြားကြိုက်တဲ့သူကိုကိုကစဉ်းစားပြန်အဲ့လိုကိုကကိုခိုးစဉ်းစားကိုကကိုခိုးတွဲတာကြတော့အတန်မထွက်ဘူးလीဟုတ်လဲဟုတ်ဖဲနဲ့လို့ပြောတော့ဘူးလीဒါဖြင့်ဘယ်ဟာကောင်းတဲ့အလုပ်လဲဘယ်ဟာမကောင်းတဲ့အလုပ်လဲဘဝဖြောင်းနှောင်းတစ်စီတစ်ဆောင်မှာကိုဘဝအတွေ့အကြုံတွေကိုပြောလာတဲ့အခါသူများတွေကအတွဲအတွဲအတွဲအစခံရတာကို့အတွက်ကုသိုလ်လားအကုသိုလ်လားကောင်းတဲ့အလုပ်လားမကောင်းတဲ့အလုပ်လားတသူတို့စတာသူတို့ပြောတာပဲဒါပေမဲ့ကိုယ့်ကိုယ်စိတ်ထဲကတွေးတာရောရှစ်တန်းရောက်လာတွေးပြီပေါ့ချိန်ပြီပေါ့ဘယ်သူနဲ့ငါနဲ့လိုက်တယ်ဘယ်သူနဲ့ငါနဲ့မလိုက်ဘူးတခုခေတော့ဖေးအွယ်ဖေးတန်းနေရတော့ဘလို့ဖြစ်မှန်းတော့မသိဘူးလေဘာလို့သာသနာတော်နဲ့ပတ်သက်ပြီးတော့ဆုတ်ကပ်ဆိုတာနောင်ကြရင်ဆယ်နှစ်သားတွေဆယ်နှစ်သမီးတွေထောင်မှဆယ်နှစ်အွယ်နဲ့အိမ်အောင်ပြုကြမယ်လို့ပါတာကိုနောက်ဆုံးဆယ်နှစ်တက်တန်းဆိုရင်တော့ပြောမနေနဲ့တော့ဗောလေအနှစ်တရားကိုတစ်နှစ်ဆုတ်အနှစ်တရားကိုတစ်နှစ်ဆုတ်အနှစ်တရားကိုတစ်နှစ်ဆုတ်နဲ့ဆုတ်ဆုတ်သွားမှာအခု85နှစ်တန်းလေဘုရားလက်ထက်တုန်းကတက်တန်းတရားပုံမှန်တက်တန်းတရားပုံမှန်ရှိတယ်လူအနေနဲ့ဆုံးဟာ200အပြင်ကြောနေလို့မရဘူးတတန်းပဂရိတတန်းအာသူအသက်200ကျော်ပါပြီဆိုရင်အဲ့ဒါညာတာပဲအခု85နှစ်တန်းဆိုရင်85နှစ်တန်းမှာမွေးတဲ့သူက150တည်းကျော်နေလို့မရမဆမဆဒါဒီကဆရာကြီးတွေပြောတာတကယ်လဲလောကမှာလည်းဒီတိုင်းပါပဲလေအဲ့လိုအနှစ်တရာကိုတစ်နှစ်ဆုံးအနှစ်တရာကိုတစ်နှစ်ဆုံးအနှစ်တရာကိုတစ်နှစ်ဆုံးနဲ့သွားလိုက်ရင်နေပေါင်း2500ကြာတော့ဒါ85နှစ်တန်းနောက်ထပ်နေပေါင်း2500ကြာရင်အနည်း50တန်းပဲဖြစ်တော့ဘာဖြစ်လို့အစာအတောက်တွေအာဟာရတွေပတ်ဝန်းကျင်တွေယာတိဥတုတွေကတရားတန်းတော့ကာဗွန်ဒိုင်အောက်ဆိုက်တလောင်းမများဘူးလေအခုများလိုက်တက်တန်းတူရတဲ့အကြောင်းလေအရင်တော့ခမီကယ်တွေမသုံးဘူးလေအခုခမီကယ်တွေသုံးလာပြီလေဒါတွေအကုန်လုံးကိုပြောင်းပြန်ပြန်ပြီးတော့အသက်ရှင်အောင်ပြန်လုပ်ဆိုရင်ခုခေတ်တွေတော့ကြိုးစားကြိုးစားဖို့ဘုရားဘာသာလိုအယူလိုကြတော့ဆယ်နှစ်တန်းထိရောက်သွားမှာပဲနှိမ့်စင်သွားမှာပဲနှိမ့်စင်တော့ဆယ်နှစ်တန်းကျမှတစ်ခါပြန်တက်လာမှာဒါလည်းသီလတွေပါယော့သွားလို့သီလအကျင့်တွေယော့သွားကြလို့တက်တန်းတွေတိုးကုန်ရတာလေသီလအကျင့်ယော့လို့လည်းပတ်ဝန်းကျင်ဒီ environment ကပျက်စီးလာတာအဲအဲ့ဒါကြောင့်မို့တက်တန်းယော့တာပြောတာပါအဓိကကတော့ဖုံဖုံတို့က9တန်း10တန်းဆိုပြောတယ်9တန်း6တန်းဒါတွေကောင်းနေမရှိခဏတန်းတော့မှာဟိုဘယ်သူနဲ့ဘယ်သူနဲ့ရည်စားဖြစ်ပြီးတဲ့ဟေးလို့ဟိုစစ်ကြင်ညာတဲ့လူကိုအံ့ဩသွားတာလीစစ်ဖြစ်ကြတဲ့လူကိုအံ့ဩသွားတာအဲအဲ့လိုဖြစ်ခဲ့တာအဲရှစ်တန်းကြတော့အဲ့လိုမဟုတ်တော့ကိုကိုတိုင်းကပဲဘယ်သူနဲ့တွဲကြည့်လိုက်ဘယ်သူနဲ့တွဲကြည့်လိုက်အာငါယုံဆိုးတယ်ဘယ်သူကတော့ယုံချောတယ်ဒါနဲ့မတွဲဘူးငါဆိုရင်တော့ဘယ်သူနဲ့တွဲရင်တင့်တော်မယ်ဘယ်သူနဲ့တော့အဲဘာဖြစ်တယ်ညာဖြစ်တယ်ဗောလीအဲ့လိုမျိုးတွေစိတ်แท้မှာကအလိုလိုဖြစ်လာတာအဖုံဖုံအဲ့လိုပြောတော့ဖုံဖုံပြောတာဒီကလေးတွေကအဲ့ကြရင်လိုက်စဉ်းစားကုန်တော့ဘလို့လုံးမလဲဖုံဖုံဘဝဖြောင်းချောင်းတစ်စိတ်တစ်ဆောင်ကအဲ့ဒီဟာဒီကလေးတွေကရှောက်စဉ်းစားရင်ဘလို့လုံးမလဲအကုန်လုံးဘဝကြီးကောက်ကုန်မှာပေါ့လို့ဒါကြီးကဖုံဖုံသင်ပြီးလို့ဖြစ်လာတဲ့ဟာမဟုတ်ဘူးလေသူများရည်စားထားလို့သိလာလို့ဖြစ်လာတဲ့ဟာမဟုတ်စိတ်แท้မှာကဒီရုပ်ပိုင်းဆိုင်ရာစိတ်ပိုင်းဆိုင်ရာတွေကပြောင်းလဲတဲ့အရွယ်လေသူ့အချိန်နဲ့သူ့အချိန်ကနေပြောင်းနေတာဖုံဖုံမပြောင်းလဲတယ်လို့ဖြစ်မှာဖုံဖုံပြောင်းလဲတယ်လို့ဖြစ်အဲ့ဒီအချိန်ကြတော့ရှစ်တန်းအရွယ်အဲ့လိုစိတ်ကူးလာတော့ဖုံဖုံကတော့ဟေးငါ10တန်းမအောင်မချင်းရည်စားမထား
ဒါဖုံးဖုံးစိတ်တည်းဖြစ်လာတာဒီလိုစိတ်မျိုးတွေမွေးစေချင်တာဒါတွေဟာရှင်ဘုရားအဲ့လိုဆိုတက္ကသိုလ်ကြားထားမလားဆိုအေးတက္ကသိုလ်ကြားထားမှာလေတက္ကသိုလ်ကြားထားမှာတက္ကသိုလ်ကြားတော့မထားဘဲနဲ့တက္ကသိုလ်ပြီးမှလုပ်ငန်းဝင်နဲ့ရောက်သွားလုပ်ငန်းဝင်ကအဆင်တော့ပါပြီအသာတွေထည့်မပြောတော့ပါဘူးအဲ့တခုရှိတာကဖုံးဖုံးတို့တုန်းကတငယ်ချင်းတယောက်ရှိတယ်နာမည်တော့ထည့်မပြောတော့မွန်မနဲ့ရောက်ရှိတယ်တယောက်ကလူကြီးကြုံရတယ်သူအမနဲ့ညီမလားမသိဘူးရညီမနဲ့တူတယ်တခြားတော့မမှတ်မိဘူးဖုံးဖုံးတို့လည်းခုနှစ်တန်းရှစ်တန်းဆိုလူကြီးကြုံဖြေရပြီလေသူ့အကိုကြတော့လူကြီးကြုံနေနေတာတော့ရည်စားထားလိုက်တာခုနှစ်တန်းကလေးကအာသူကြည့်ပြီးရှိုးထုတ်တာလဲကိုကကြည့်မရတော့ကြောင်းမတက်တာလဲကြည့်မရတော့အာရည်စားထားတဲ့ဒုက္ခတွေလीဟိုတငယ်ချင်းတွဲပေါ်တွဲပဲတငယ်ချင်းမဟုတ်တော့လဲပဲရင်းနှီးတဲ့တငယ်ချင်းတွေကပါးနေတော့ဟောရည်စားထားတာဒီလိုကြီးလားဒီလိုဒုက္ခရောက်တာလားခုမှဒုက္ခလို့ပြောတာပါအဲ့ဒီတော့ကဟာဒီလိုကြီးဖြစ်နေကြတာလားလို့ပဲပြောရတာပေါ့အဲ့ဒါကိုကြည့်ပြီးတော့အဲ့ဒါကိုကြည့်ပြီးတော့ဖုံဖုံလေးပဲဒါစင်နအောင်ရတော့ထားမယ်ဆိုတဲ့စိတ်ဖြစ်တယ်ပြောချင်တာကဒီစိတ်ဒီအယွေမှာတို့ဖြစ်တတ်တယ်မိဘတွေသိရလားဆရာဆရာမတွေသိရလားနော်အဲ့လိုစိတ်ဖြစ်တဲ့အထဲမှာတော့မကိုနဲ့သူများနဲ့မတူဘူးလေသူများနဲ့ကိုနဲ့မတူဘူးလေတယောက်နဲ့တယောက်မတူဘူးလေဒီအယွေမှာရည်သားထားကိုထားခြင်းနဲ့ကြောင်းသားလည်းရှိခြင်းရှိမှာပဲတကယ်လွတ်တွဲပေါ်ရှာခြင်းနဲ့ကြောင်းသားလည်းရှိခြင်းရှိမှာဟာအပြောထားခြင်းတဲ့လူလည်းရှိခြင်းရှိမှာတော်ပြီမထားတော့ဘူးဟေးဆိုတဲ့သူလည်းတက္ကသိုလ်ကျမှထားမယ်ဟိဒါဒါမှမဟုတ်လုပ်ငန်းဝင်ကျမှဘယ်အဆင့်ရောက်မှထားမယ်ဟိအဲ့ဒါလည်းရှိမှာပဲအဲ့ဒါတွေကိုမိဘတွေသိရလားကုသသမီးအကြောင်းကိုမိဘသိရလားကိုတန်းနဲ့ရတပည့်တွေအကြောင်းကိုဆရာဆရာမတွေသိရလားအဲ့ဒါလည်းခက်တော့လည်းခက်သားမိဘတွေသိပြန်တော့လေမိဘတွေကသူတို့ငငယ်ကိုကရှစ်တန်းကလေးကရည်စားထားကလေးမှာထားဘောဘာဖြစ်လဲပေးထားလိုက်ပေးထားလိုက်အဲ့လိုမိဘကရှိပြန်ရောအာကိုကတက္ကသိုလ်ကျမှရည်စားထားတဲ့ကြငယ်သေးတယ်ဆိုပြီးအတင်းကျထားတဲ့လူကရှိပြန်ရောကိုမှသွေးနဲ့ကိုသားနဲ့ကိုဖောက်ပြန်တဲ့အခါကိုလိုအသိဉာဏ်မရှိသေးရင်ဘယ်မိဘပြောတာလက်ခံမှာတော့မိဘပြောတာလက်ခံရင်မိဘကကိုအသိဉာဏ်လေးဝင်အောင်ပြောပြရမှာပဲအဖေတုန်းကတော့ဒီလိုဟိအမေတုန်းကတော့ဒီလိုဟိဒါမိဘနဲ့ပတ်သက်ပြီးပြောတာโอเสียเสียมาดีจ้าတော့လေဒီတိုင်းတချို့เสียเสียมาတွေဟိုအပြစ်ပြောတာမဟုတ်လေဒါတဘာဝကြီးကိုပြောပြတာတချို့เสียเสียมาတွေဒါဖြစ်နေသူလည်းခုနှစ်တန်းရှစ်တန်းကလေးရည်စားထားခြင်းထားခဲ့မှာကိုးတန်းဆယ်တန်းနဲ့လည်းထားခြင်းထားခဲ့မှာအဲ့ကြတော့အမလီဒုတောင်ထားခဲ့သေးတာထားပါသေးပေါ့ဒါဒီအွေဒီတဘာဝပဲလို့သူ့အတွေ့အကြုံသူ့စိတ်နဲ့သူနိုင်ပြီးတော့သူခွင့်လွတ်နိုင်ပေမဲ့တသလုံးအပြိုကြီးလုပ်မယ်ဆိုတဲ့ဆရာမာကြီးတွေကြတော့တသလုံးအပြိုကြီးလုပ်မယ်လူပြိုကြီးလုပ်မယ်ဆိုတဲ့ဆရာတွေကြတော့ဒါကြီးကိုပဲပြစ်မှုကြီးတစ်ခုဖြစ်နေပြန်ဒါကြီးကိုပဲပြစ်မှုကြီးတစ်ခုဖြစ်နေပြန်ဖုံးဖုံးတို့ခေတ်ကတော့ဆရာမတွေကအပြူကြီးတွေလည်းရှိတာပါပဲအပြူကြီးတွေများတော့ခုခေတ်ဆိုအပြူကြီးတွေပိုများမှာပေါ့အပြူကြီးတိုင်းခွင်းလွတ်လာမလွတ်လာဆိုတော့တကယ်ကိုအပြူကြီးဖြစ်ချင်လို့ဖြစ်လာတဲ့ဆရာမတွေကြတော့အာဒေါင်းတီမောင်းတီနဲ့ဒါမျိုးအလုပ်ကြီးကိုလုံးဝမကျေနပ်တာဟုတ်ဒီလိုအဖြစ်မခံနိုင်ဘူးပေါ့ကိုတန်းရဲ့တယောက်မှအတွဲရှိတယ်ဆိုတာကိုအဖြစ်မခံနိုင်เออกูก็กูอ่ะอดွဲท้าเกเรยีซาท้าเกเรเสี่ยม้าดิจ้ะတော့อပြူကြီးဖြစ်နေအောင်တော့အခမ်းမသိလို့อပြူကြီးဖြစ်နေအောင်တော့ခွင့်ပြုมาပဲရပါတယ်ဒီလောက်ကတော့ကိုတော့ငါยีซาတာဖြစ်တာအေးအေးဆေးဆေးနေကြတယ်ဆိုရင်လည်းခွင့်လွတ်တဲ့သူတွေလည်းတပုံကြီးပဲအဲ့တော့လူတွေကကိုစိတ်နဲ့ကိုနိုင်ပြီးတော့ပဲဒီလိုပဲနေကြအဲဖုံဖုံဘဝကတော့ဖုံဖုံအကြောင်းဖုံဖုံပြောလာတာကတော့ခုနှစ်တန်းမှာခုနှစ်တန်းဒုတိယနှစ်ဝက်လောက်မှာသတင်းချုပ်တစောင်းမုံပြီးတော့တော့မှာအဲ့ဒီစိတ်နည်းနည်းပေါ်ပါလေရှစ်တန်းကြတော့တွေ့ကြည့်ပြီဘသူနဲ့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 ခုနှစ်တန်းလုံးကကြတော့သူများတွေကစကားခံရတယ်ရှစ်တန်းကြတော့ကိုကိုတိုင်းတွေ့ကြည့်အဲကိုတန်းကြတော့တက်ပြီရည်စားတာပဲရေးရပြီအဲကိုတန်းဆယ်တန်းကြတော့ရည်စားတာရေးတတ်လာပြီရည်စားတာရေးပြီးတော့ဘယ်နာထားမှမသိစောက်ဖုံးချတဲ့ကောက်ထက်စရေးတော့ကဆိုအိမ်မှာဘယ်နာသွားရေးလို့ရေးရမှမသိကိုရေးနေတော့မြအဖေလားမလားအမေလားမလားဒီยีซาซาလေးยีတာတော့ဒီလောက်ဒုက္ခရောက်နေยีซาซาတော့ဘယ်ထားမှမသိဘူးဒုက္ခရောက်တော်ပြီကွာยีซาတာဖြစ်လို့ကတော့ဘယ်နှသွားထားလို့ထားမှလည်းမသိအိမ်ကသိရင်တော့လည်းမလွယ်ဘူးဟေးအိမ်ကကိုယ်ကလေးလိုပဲမြင်နေသေးတာကိုယ်တန်းဆိုကလေးလိုပဲဆယ်တန်းဆိုကလေးလိုပဲမြင်နေသေးတာဆိုတော့
အဲအဲ့ဒီမှာနှမျိုးသွားတွေ့တာပေါ့ကိုဒါလှုပ်လိုက်ရင်ပတ်ဝန်းကျင်လက်မခံသေးတဲ့အယူတွေဒါလေးတစ်ချက်သွားတွေ့တယ်နောက်တစ်ခုကလည်းကိုကိုယ်တိုင်ဘသူ့ကိုရည်စားထားမလဲဘသူ့ကိုကြိုက်မလဲပေါ့ရွေးတဲ့အခါကျတော့ကိုကုံကိုအရေးချင်းကိုမိဘကိုအတိုင်းဝိုင်းအဲသူနဲ့ဘာနဲ့အဲ့ဒါတွေပါထည့်တွဲခဲ့တာအဲ့ဆိုသူများတွေကတော့ရည်စားထားဘာမှထည့်တွဲမှာဘူးဟုတ်မဟုတ်ဘူးနဲ့တူတယ်ကိုရည်စားထားခြင်းစိတ်ပေါ်လာခန္ဓာကိုယ်အပြောင်းလဲကြောင်ပေါ်လာတယ်ရည်စားထားမယ်ဆိုရင်တော့ကိုကကိုပြောရမှာရည်စားထားမယ်ဆိုဖြစ်မှာမရမဲ့သူပြန်ညင်းမဲ့သူဘာညာဆိုဘာလုံးမှာအဲ့တော့ပြောလဲမပြောရည်စားစားတော့ခိုးရေးတာပေါ့တိမ့်ထားတာအဲ့ဒီကလေးကစဉ်းစားကြည့်တယ်ဩလောကကြီးမှာဒီရည်စားလေးသမီးစားလေးထားမှာတော့တွက်เสียချက်เสียတွေအများကြီးပါလားအချိန်ခါလီလဲတွက်ရတယ်အစင်တန်းချင်းလဲတွေ့ရတယ်ကိုကြိုက်ချင်တိုင်းကြိုက်ခွင့်ရှိပေမဲ့တကယ်လက်တွဲဖို့ရည်စားထားဖို့ကြတော့တွေ့เสียရတယ်အများကြီးပါလားနောက်ကိုရန်ဆယ်တန်းဖြစ်လာတော့လည်းပဲအိုးဒါကြီးဟာဒီအရွယ်မှာမလုံးတင်သေးတဲ့အရွယ်မိဘခွင့်မပြုသေးတဲ့အရွယ်ဆရာဆရာမတွေခွင့်မပြုတဲ့အရွယ်နောက်ပညာရေးကိုအနောက်ဆက်ဖြစ်နိုင်တဲ့အရွယ်ဒီအရွယ်မတင်တော်တဲ့အရွယ်မှာဘေးကဝိုင်းတားကြပါလားဒါလေးတွေနည်းနည်းစိတ်ထဲပေါ်လာကိုကိုတိုင်းကလည်းပဲအလုပ်တစ်ခုအနေနဲ့ပြောရင်တော့အလုပ်တစ်ခုလုပ်မယ်ဆိုတည်းစဉ်းစားတာဟိုလိုစဉ်းစားတယ်ဒီလိုစဉ်းစားတယ်ဟိုလိုတွေးတယ်ဒီလိုတွေးတယ်အဘသူနဲ့ဖြစ်ကိုစိတ်ကကြိုက်ရာပြောကွာယူကွာဟာချကွာရည်စားစားပေးကွာအဲ့လိုကြီးမလုပ်တတ်လုပ်လည်းမလုပ်ခဲ့တအားစဉ်းစားတာပေါ့ကိုနဲ့အတွဲတွဲပြီးတော့တငယ်ချင်းတွေစတဲ့သူလည်းကိုကြိုက်ချင်မှကြိုက်ကိုကြိုက်တဲ့သူတွေနဲ့ကြိုက်တဲ့သူကိုလည်းအစခံနေမှခံဒီရည်စားလေးထားတာတောင်မှငေကလေးကဒါအတွဲရချက်ရတာပါလားဒါအဲ့ဒီအရွယ်ဟာပေါ့လေနောက်တက္ကသိုလ်ရောက်လာလို့ရည်စားတကယ်ထားတော့မယ်ဆိုတော့လေအိမ်အောင်ပြုတ်မယ်စိတ်ကူးရင်ဘလောက်တွဲရချက်ရနိုင်မလို့ဒါရည်စားထားအောင်သင်ပေးတာမဟုတ်ဘူးဒီသွေးနဲ့ကိုသားနဲ့ကိုဒီအရွယ်ဒီပြောင်းလာတဲ့အခါခန္ဓာကိုပြောင်းလာတဲ့အခါစိတ်ပြောင်းလာတဲ့အခါမှာဒီစိတ်တွေကတော့ပေါ်မှာပဲအဲ့ဒါကိုကောင်းတယ်လို့ခေါ်မလားမကောင်းဘူးလို့ခေါ်မလားဒီစိတ်ပေါ်တာကောင်းတာမကောင်းတာမဟုတ်ဘူးလေမစင်းသားမစင်ခြင်းမင်းနဲ့အလုပ်တစ်ခုကိုလှုပ်လိုက်ရင်တာမကောင်းတာဖြစ်သွားမှာရှင်းအောင်မချိန်စားပဲနဲ့ပတ်ဝန်းကျင်အတိုင်းဝိုင်းကိုမကြည့်ပဲနဲ့ကိုလှုပ်ချင်တာတစ်ခုလေးတည်းလားလှုပ်လိုက်ရင်ကိုတယောက်ထည့်လှုပ်တာမဟုတ်လို့ဟိုဘက်ကလည်းပြန်စင်းသားရတယ်ဟိုဘက်ကရောဟိုဘက်ပတ်ဝန်းကျင်အတိုင်းဝန်းရောကိုယ့်အဒီအရွယ်မှာရည်စားထားခြင်းမိမယ်လို့ तू ကမထားခြင်းရောအများကြီးပဲစဉ်းစားတာဒါတော့မို့စိတ်ထဲမှာဆုံးဖြတ်လိုက်ပါလေဆယ်တန်းအရွယ်ဆယ်တန်းမအောင်မချင်းတော့ဘသူမှရည်စားသကံပြောဘယ်ရည်စားလည်းမထားဘူးလို့အဲ့ဒါလို့ဆုံးဖြတ်လိုက်တာတချို့ကိစ္စတွေလှုပ်တဲ့အလုပ်တွေစိတ်ဓာတ်ပေါ်မူတည်ပြီးဖြစ်လာတာတွေဟာကောင်းတယ်လို့လည်းပြောမရဘူးမကောင်းဘူးလို့လည်းပြောမရဘူးအရွယ်နဲ့ပတ်သက်ပြီးဖြစ်လာတာပတ်ဝန်းကျင်နဲ့ပတ်သက်ပြီးဖြစ်လာတာဒါပေမဲ့လို့မစင်စားမဆင်ခြင်ပဲနဲ့လှုပ်ချလိုက်ရင်တော့မကောင်းဘူးလို့ဖြစ်သွားမယ်စင်စားဆင်ခြင်ပြီးမှလှုပ်မယ်ကြိုင်မယ်ဆိုရင်တော့ကောင်းတယ်လို့ဖြစ်သွားမှာပေါ့ဘုံမှုလို့ဖြစ်စေချင်တာကလည်းပဲစင်စားဆင်ခြင်နဲ့အသိဉာဏ်လေးရစေချင်တာပါရည်စားထားတဲ့အကြောင်းအရာကအဓိကမဟုတ်ပါဘူးအဲဒီ6တန်း9တန်း7တန်း9တန်း10တန်းကလေးကသာရည်စားထားခဲ့ရင်ဘယ်သူတွေလဲဖြစ်ပဲလာတော့မှာတော့ကိုကိုလည်းမြင်ပါတယ်လေဒါတော့ကိုဘဝဖြောင်းအောင်ကိုဘဝဖြောင်းအောင်ဘဝကိုလျှောက်လန်းလာတဲ့အခါမှာမစင်စားမစင်ခြင်းမဲနဲ့မလုခဲ့မိတာဟာကို့အတွက်အဓိကကြပါလားဒီသွေးနဲ့ကိုဒီသားနဲ့ကိုကဘယ်လောက်တောင်းဆိုတောင်းဆိုခန္ဓာကိုယ်ပြောင်းစိတ်တွေပြောင်းမိမယ်လို့မိမိရဲ့အသိဉာဏ်ကိုတော့လက်ကင်ထားတဲ့မူဟာမပြောင်းမဲနေခဲ့တာဘဝဖြောင်းချောင်းမယ်လို့သဘောပေါက်ပါတယ်နားလည်ပါတယ်အားလုံးသဘောပေါက်ပြီးတော့ဘဝဖြောင်းတဲ့ဖြောင်းအသိဉာဏ်ကိုလက်ကင်ထားပြီးဆက်ပြီးတော့ရှောက်လန်းနိုင်ပြီးလိုရာပန်းနိုင်ရောက်နိုင်တဲ့သူတော်ကောင်းတွေဖြစ်ကြပါစေကုန်သတည်း